is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယိုအန်ယူဂျီကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ၁၆မီတာ19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ17.64 MHz တို့မှာဓာတ်ရိုက်ခံရနိုင်ပါပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြည်တို့ကနေကင်းဝေးပြီးကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ Radio NUG ဖွယ်သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးပြည်တွင်းသတင်းများကိုတော့ຫນွေဦးမုံမှဖတ်ကြားတင်ပြပေးပါမယ်ရှင်။မင်္ဂလာပါရှင်။နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုတင်ဆက်မယ့်သတင်းတွေကိုတော့ Radio NUG သတင်းတာဝန်ခံတွေနဲ့ခိုင်လုံတဲ့မိဘသတင်းညီမြတွေကအခြေခံတင်ပြထားတာဖြစ်ပါတယ်။ကျွန်မຫນွေဦးမုံပါ။မြူတာညီညွတ်အစိုးရရဲ့ယာယီသမရာကြီးနဲ့ပြည်ထောင်စုဝန်ကြီးချုပ်တို့နိုင်ငံတကာကိုယ်စားလှယ်တွေနဲ့တွေ့ဆုံပြီးတော့တော်လိုင်းရဲ့အတွက်ရှေ့ဆက်ဆောင်ရွက်မဲ့လုပ်ငန်းတွေကိုဆွေးနွေးတဲ့သတင်းကိုဥစွာတင်ဆက်ပေးပါမယ်။ပြည်ထောင်စုသမရာမြန်မာနိုင်ငံတော်မြူတာညီညွတ်အစိုးရယာယီသမရာဒူဝါလက်ရှိလာနဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့ဟာမြူတာညီညွတ်အစိုးရရဲ့အာဆီယံဆိုင်ရာသံအမကြီးနဲ့နိုင်ငံတကာကိုယ်စားလှယ်များနဲ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အဆိုပါတွေ့ဆုံပွဲမှာနိုင်ငံတကာကိုယ်စားလှယ်တွေကမိမိတို့လက်ရှိအခြေအနေအဆောင်ရွက်ထားရှိမှုများမိမိတို့ဒေါ်လာရဲ့အတွက်ရှေ့ဆက်ဆောင်ရွက်သွားမယ့်အလုပ်ငန်းများကိုအပြန်အလှန်တင်ပြဆွေးနွေးပြောကြားခဲ့ပါတယ်။မြန်မာညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနအနေနဲ့အာဆီယံဆိုင်ရာသံတမန်ကြီးပါဝင်ချက်သမရနိုင်ငံ၊အင်္ဂလန်နိုင်ငံ၊ပြင်သစ်နိုင်ငံ၊နော်ဝေနိုင်ငံ၊ဩစတြေးလျနိုင်ငံ၊ကိုရီးယားသမရနိုင်ငံနဲ့ဂျပန်နိုင်ငံများမှကိုယ်စားလှယ်များခန့်အပ်ထားရှိပြီးဖြစ်ပါတယ်ရှင်။မြန်မာညီညွတ်ရေးအစိုးရရဲ့အတိုးတက်ပြောင်းလဲမှုပေါ်မူတည်ပြီးအမေရိကန်မှာထားရှိတဲ့ဒေါ်လာ1ဘီလီယံအမြန်ဆုံးပေးနိုင်မှုကြိုးပမ်းပေးမယ်လို့အမေရိကန်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါဦးမယ်။မြို့သားညီရဲအစိုးရရဲ့အတိုးတက်ပြောင်းလဲမှုပေါ်မူတည်ပြီးတော့အမေရိကန်မှာထားရှိတဲ့ဒေါ်လာ1ဘီလီယံကိုအမြန်ဆုံးပေးနိုင်မှုကြိုးပမ်းပေးမယ်လို့အမေရိကန်အစိုးရကပြောဆိုလိုက်ကြောင်းလူအခွင့်အရေးရာဝန်ကြီးဦးအောင်မျိုးမင်းကဆိုပါတယ်။အင်ဂျီရောမှာအမေရိကန်အစိုးရအမျိုးသားလုံခြုံရေးကောင်စီအရှိအာရှဒေသဆိုင်ရာအစ်စ်မြင့်ဒါရိုက်တာနဲ့တွေ့ဆုံစမှာအမေရိကန်ဘက်ကပြောကြားခဲ့တာလို့လူခွင့်ရေးရာဝန်ကြီးဦးအောင်မျိုးမင်းကအတည်ပြုပါတယ်။သူတို့ဘက်ကအကုန်လုံးမပေးနိုင်တဲ့အတိုင်းကျွန်တော်တို့ဘက်ကတိုးတက်ပြောင်းလဲလာတဲ့တိုးတက်လာမှုပေါ်မူတည်ပြီးအမြန်ဆုံးပေးနိုင်မှုအတွက်ကြိုးပမ်းသွားမယ်ဆိုတဲ့အကြောင်းသူတို့ဘက်ကပြောပါတယ်လို့ဝန်ကြီးကဆိုထားပါတယ်။အနာမသိမီပြည်သူအစိုးရကဒေါ်လာ1ဘီလီယံကိုအမေရိကန်နိုင်ငံမှာအပ်နှံခဲ့ခြင်းပဲဖြစ်ပါတယ်ရှင်။တိုင်းပြည်ငံပုတ်ကိုဥပြိုးမင်းသိန်းနဲ့ဆက်ဆက်တဲ့အာဂရီအမှုအတွက်ထောင်နဲ့ငါးနှစ်ထပ်မံချမှတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုစစ်ကောင်စီတရားရုံးကဧပြီ29ရက်နေ့ယုံကြည်မှာအာဂရီမှုနဲ့ထောင်နဲ့ငါးနှစ်ထပ်မံချမှတ်လိုက်တယ်လို့တရားရုံးနဲ့နှိစက်သူတွေကပြောပါတယ်။ယုံကြည်မှာရှင်းနေအဖွဲ့ဟာနိုင်ငံကောင်းဆောင်တွေနဲ့တွေ့ခွင့်မရခဲ့ပဲမနက်9နာရီခွဲအချိန်မှာတရားသူကြီးကအမိန့်ချခဲ့တာဖြစ်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဟာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းစီကအမေရိကန်ဒေါ်လာ6သိန်းရွှေ9ပိတ်တာလက်ခံရယူခဲ့တယ်ဆိုပြီးစစ်ကောင်စီကအာဂရီလိုင်းစားမှုတိုက်ဖြည့်ဥပဒေပုံမှန်55နဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။ဒီမှုနဲ့ပတ်သက်ပြီးရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ထွက်ဆိုချက်နဲ့ပတ်သက်ပြီးတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကမဟုတ်တမ်းတရားတွေလို့မြင်းဆိုထားပါတယ်ရှင်။ယူဆောင်ထင်းများကိုတရားဥပဒေရ၎င်း CA ရ၎င်းအရေးယူဆောင်ရသွားမယ်လို့ကာကွယ်ဝန်ကြီးဌာနကြေညာတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဧပြီ29ရက်နေ့မှာကာကွယ်ဝန်ကြီးဌာနကပြူစောထင်းများနဲ့ပတ်သက်တဲ့ကြေညာချက်နှင့်မြင်းဆောင်2022ကိုထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်ကြေညာချက်အရအကြံဖက်ဝါရီစကောင်စီဟာတနေ့တခြားပြုံတီးလျက်ရှိသော၎င်းရဲ့အင်အားကိုဖြည့်တင်းရန်လိုကပြူစောထင်းပါဝင်ဒေါက်တိုင်အကြံဖက်ဖွဲ့တွေကိုဖွဲ့စည်းလေးချင်းလက်နက်တပ်ဆင်ပေးလျက်ရဲသားပြည်သူများပေါ်ဖိနှိပ်တပ်ပြတ်ခြင်း၊ခြေရွာများကိုမီးရှို့ခြင်း၊ကြံဖက်ခြင်း၊လူအခွင့်အရေးကိုချိုးဖောက်ခြင်း၊ပြည်သူအချင်းချင်းရန်ပြုတ်တိုက်ခိုက်စေခြင်း၊ပြည်သူကာကွယ်ရေးတပ်မတော် PDF နဲ့ပြည်သူဒေါ်လင်းအင်အားစုတွေကိုစစ်ပြိုင်တိုက်ခိုက်ခြင်းများလုံဆောင်လျက်ရှိရလို့ဖော်ပြပါရယ်အချုပ်အားဖြင့်ပြောရရင်၎င်းပြူစောထီနဲ့စစ်ကောင်စီတောက်တိုင်အဖွဲ့များသည်အကြမ်းဖက်အဖွဲ့အစည်းများတွင်ပါဝင်ဆောင်ရွက်နေကြသည်ကိုတွေ့ရှိရတယ်လို့ဖော်ပြပါရယ်ဘူးဖြစ်ပါရယ်ပြူစောထီနဲ့တောက်တိုင်အကြမ်းဖက်လက်နက်ကိုင်အဖွဲ့များအနေနဲ့အမြင့်မှန်ရပြီးတော့က
တံပတ်ဝါဒီစကောင်စီကိုအမြန်ဆုံးဆုတ်ဖွားပြီးယူကာဝေးတမတော် PDF နဲ့ယူတိုလင်းရီအားစုများထံတန်တက်များအနေနဲ့အချိန်မီပူးပေါင်းကြရတဲ့ပူးပေါင်းလာသူတွေကိုလိုအပ်တဲ့ကာဝေးဆောင်ရှောက်မှုများပြုလုပ်ပေးမှာဖြစ်ကြောင်းအသိပေးထုတ်ပြန်အပ်ပါတယ်လို့ကာဝေးဝန်ကြီးဌာနမြူတန်ညီရဲ့အစိုးရကထုတ်ပြန်ထားပါတယ်ရှင်မြူသားညီညီအစိုးရကာကွယ်ဝန်ကြီးဌာနမှလေပိုင်းတိုင်းဌာနချုပ်စစ်ဒေသ3တရင်900နှစ်အတွက်ငွေကျပ်သိန်း100,000ပတ်ကူညီတဲ့သတင်းကိုတင်ဆက်ပေးပါောင်းမယ်။မြူသားညီညီအစိုးရကာကွယ်ဝန်ကြီးဌာနမှ900နှစ်တရင် People's Defense Force နမောက်အတွက်ချထားပြီးတော့ငွေကျပ်သိန်းတရာအားလက်ခံရရှိပါတယ်လို့ April 29ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။နမောက်ပြည်သူများ၏ငြိမ်းချမ်းသောဆန္ဒပြမှုကိုအကြမ်းဖက်ဖြိုခွင်းခံရခြင်းမှစပြီးNBRF ကိုအင်အား20ဦးနဲ့စတင်ဖွဲ့စည်းခဲ့ပြီးကြေရွာအင်အားစုများနဲ့ချိတ်ဆက်ပြီးအင်အားဖြစ်တင်းခဲ့တယ်လို့သိရပါတယ်ရှင်။သကိုင်းတိုင်းမှာစစ်ဗေးရှောင်ရင်ကလေးမီးဖွားရတဲ့မိခင်တွေဟာကျန်းမာရေးစောင့်ရှောက်မှုမရတဲ့အတွက်အခက်အခဲကြုံနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါောင်းမယ်။စစ်ကောင်စီရဲ့အကြမ်းဖက်ဖိအားပေးတာကိုအဆိုးဆုံးခံနေရတဲ့သကိုင်းတိုင်းထဲမှာစစ်ဗေးရှောင်ပြည်သူတိုင်းနဲ့ချီးပြီးရှိနေတာပါ။အဲ့ဒီထဲမှာကိုဝင်ဆောင်မိခင်တွေလည်းပါဝင်ပြီးကျန်းမာရေးစောင့်ရှောက်မှုတစုံတရာမရတဲ့အတွက်အခက်အခဲတွေ့နေရပါတယ်။2021ဒီဇင်ဘာလမှာပလဲမြုံနယ်အတွက်စစ်ဗေးရှောင်ရင်တော်ရဲမီးဖွားခဲ့ရတဲ့မိခင်တို့ကသူ့ရဲ့သမီးငယ်ကိုအခုချိန်အထိကာကွယ်ဆေးတွေမထိုးပေးရသေးသလိုကလေးမိခင်ဟာတိုက်ပွဲတွေအတွင်းမှာအကိုဖြစ်သူတနတ်ထိမ်မှန်သိဆုံးတာကိုမျက်မြင်တွေ့ခဲ့ရတယ်လို့ဖြစ်ပါတယ်။ဒီမှာသမီးလေးကတော့အခုချိန်ထိကာကွယ်ဆေးအချိန်မှမထိုးခဲ့ရသေးပါဘူးသူ။ကလေးက9လရှိကျမရေကလေးတွေနဲ့ပတ်သက်လာရင်တော့ဒီမှာမိခင်ရောတော့ကိုစိုးရိမ်နေတာ။ပြင်းလွန်နေတယ်ဒီမှာသမီးလေးခုံဆောင်ပြက်ကြမှာဒီမှာတအားစိုးရိမ်နေတာ။ဒီတော့ရှင်နေမင်းတော့အမေသားကြီးနဲ့မဆန်းအောင်ဒုက္ခကိုတော်တော်ကိုရောက်ခဲ့တာပဲ။ပြောတဲ့မှာဒီခွားနေရင်တော့မှမိုးလာလို့ရှိရင်ဘဝမဆောင်နေမရှိဘူး။အောက်မှာကျင်းလျာကြမ်းနေမရှိဘူး။အပြင်မှာကလေးကောက်ပဲမဲ့လူတော့မရှိပါဘူး။သကိုင်းတိုင်းထဲမှာစီရီယံဝင်ထားတဲ့ဆရာဝန်တွေကတော့ PDF ထိန်းချုပ်နေမြေတွေမှာတော်နိုင်တယ်လို့အကူအညီဆောင်ရှောက်ပေးနေတယ်လို့သကိုင်းတိုင်းကစီဗေးရှောင်တွေကိုအကူအညီပေးနေတဲ့ဆရာဝန်တယောက်ကပြောပါတယ်။လာစဉ်ဗမာတို့ရဲ့ပတ်စဉ်ဒီလိုစောင့်ရှောက်မှုမရတဲ့အတွက်ကျွန်တော်တို့ကကိုဝင်စိတ်တက်တယ်ဆိုတဲ့ယောဂရှိပါရဲ့ဆရာဝန်ကြီးအကြောက်ဆုံးကတော့ပေးတိုးသလားပေါ့ဗျာကိုဝင်ဆောင်စောင့်ရှောက်မှုမှာအရေးကြီးဆုံးကတော့အဲ့သွေးပောင်ချင်ရတာပေါ့ဗျာကိုဝင်ဆောင်မိခင်ကအတက်ယောဂမျိုးကြီးဖြစ်သွားတာမျိုးလေးပေါ့သူကတက်သွားတော့သူကလေးကိုလည်းမခွာနိုင်တော့ဘူးအဲ့လိုမျိုးကြီးဖြစ်ရတဲ့အဖြစ်ဒီလဲကျွန်တော်တို့ဒီမှာကြုံရပါတယ်ဗျာမွေးကင်စားကနေ၅နှစ်အတွင်းကလေးတွေကိုထိုးပေးထားတဲ့ကာကွယ်ဆေးတွေကတော့ဆုံးစုနာမိခိုင်ကြညာချောင်းစုတွေးလွန်တော့ကိုသဲရောင်ယောဂပြီးပိုလီယိုဆုံးပိုင်းဆိုင်ရာအဖျားယောဂဝတ်သက်ရေကျဝမ်းပြဝဲရှုံတုတ်ကွေးအသေးရောင်ကာဝယ်ဆေးတွေဖြစ်ပါတယ်ခလေးတွေကိုဆေးထိုးပေးနိုင်မှုမြူသားညီရဲ့အစိုးရရဲ့ပံ့ပိုးမှုအလူရှင်တွေရဲ့အခုအညီတွေနဲ့လှုပ်ဆောင်သွားနိုင်မှုမြေပြင်ကဆရာဝန်တွေကကြိုးစားနေကြပါရှင်အခုက CDM တအူးရဲ့ဘဝဖြတ်သန်းမှုအပိုင်း19ဒုတိယပိုင်းကိုမြေဦးရှူဝါမှတင်ဆက်ပေးထားပါရရှင်။ဟုတ်ကဲ့ညီမကြီးအမားတို့လေပထမပိုင်းအင်တာဗျူးမှာပေါ့နော်။ CDM စပြီးတော့လှုပ်ဖြစ်တဲ့ရည်ရွယ်ချက်တွေရဲ့လှုပ်ရှားမှုတွေရဲ့နောက် CDM လှုပ်ခဲ့တဲ့တစ်လျှောက်လုံးမှာကိုဝင်ဆောင်တယောက်ကြုံတွေ့ရတဲ့အခက်အခဲတွေလည်းဒါပြောပြခဲ့တယ်ပေါ့။အခုဒုတိယပိုင်းအနေနဲ့လေဆက်ပြီးတော့တည်ချင်တာကိုဝင်ဆောင်တယောက်အနေနဲ့ပေါ့နော်ဒါစီရင်လုပ်ထားတဲ့ပုံမှာဖြတ်တန်းမှုနဲ့ညီကောင်မောင်နှမတွေပေါ့ဆွေမျိုးသားချင်းတွေအနေနဲ့ရအောင်ညီမနဲ့ပတ်သက်တဲ့ဆက်ဆံရေးရအောင်ဘယ်လိုရှိလဲဒါလေးကိုလည်းတည်ချင်ပါတယ်ရှင်ကလေးမွေးလာပြီးတော့လေညီမတို့ကနေစရာနေရာပြန်ပြောင်းပါတယ်ပေါ့နော်လုံခြုံမယ်လို့ထင်တဲ့တိုက်ခန်းတစ်ခုမှာအပြင်ကနေလူမနေတဲ့ပုံစံမျိုးနဲ့ညီမတို့ပုံခုနေခဲ့ရတယ်ပေါ့နော်အဲ့တော့ကလေးဆိုတာငိုတတ်တဲ့အမျိုးလေဒါပေမဲ့သူရဲ့တဘာဝငိုတယ်ဆိုတာဟိုတော့မငိုဖြစ်အောင်မေးရလိုက်တသိအကုန်လုံးကိုလုတ်ပြီးခဲ့ရတယ်ပေါ့နော်ဘဝကျင်ကြာရင်ကလေးနဲ့လူစိတ်ဝင်စားစရာဖြစ်မယ်ကိုရီတိသွားမယ်ဒလန်သတင်းပေးလို့ဖမ်းမိမှရှိရဲဘာဖြစ်လို့ဆိုတော့ညီမကိုဝင်ဆောင်တဲ့တောက်လျှောက်မှာကလေးကစကားစပက်ကလူတွေသူတို့ရဲ့ lobby တွေတက်ထောက်ခံသူတွေအကုန်လုံးကကိုယ့်ရဲ့ page မှာရိုင်းရိုင်းဆိုင်ဆိုင်နေမှန်းနေချိန်ချောက်မှုတွေရှိရပါတော့ဒီကောင်မကိုဘိုင်းနဲ့ကိုဂရော့ဘာရဲ့ rape လုပ်ပြီးတတ်လိုက်တို့နော်ထောင်ထဲမှာသူကလေးနဲ့ပါတစ်ခါတည်းတသက်တကျွန်းချလိုက်တို့နောက်ကလေးထွက်လာတော့လဲကလေးကိုပါအဲ့လို rape လုပ်ပြီးတတ်မဲတို့အဲ့လိုအရန်ကိုချင်းချောက်မှုတွေခံခဲ့ရဘူးတယ်အဲ့တော့ကိုကကြိုက်တာပြောခံခဲ့ရတယ်ကိစ္စမရှိကိုသားသမီးနုနုနေနေလေးကြတော့အဲ့လိုမျိုးကြမ်းတမ်းနဲ့နော်ချင်းချောက်မှုတွေနဲ့ကြတော့တော်တော်စိတ်မကောင်းပါတော့မိဘတွေနဲ့လည်းလုံးဝအဆက်အသွယ်ဖျက်ပစ်လိုက်တယ်။မောင်နှမတွေကတော့အဲစိတ်နာကြတယ်ပေါ့နော်။ကိုတွေကဘာဖြစ်လဲဆိုတော့အမေအဖေကကျမကြီးမကောင်းအဖေက vascular dementia နဲ့သွေးတိုးရှိတော့သွေးကြောပောက်ပြီးတော့သူကအဲ့လိုမှတ်ညံနေချွေရင်းလာတယ်ပေါ့နော်။ဘာမှလို့ပြောရင်တော့တငယ်ပြန်တယ်လို့ပေါ့ဖြစ်တာ။အဲ့လိုချွေရင်းလာတော့အဖေကသားသမီးတွေအကုန်လုံးနဲ့တစ်ခါတည်းကျမမှတ်မိဘူး။အမေကကြတော့လေခါယူကျူးထားတော့ခါကုန်းနေပေါ့နော်။
Hello, yoga de mibari, taupan yare, ne tamune, kumale lumame, kalili, pizu sauchame, yale shire kama, a hari, a drugu, gua, a gibe nebono, grochena kulote, supero, monmaria, or say sujai, or drone aru egria, satuya, pianya bono, no clingily pipe your mina, shambini gayare, elo ne, the pb ne. Bike seat dike di shapui la re ching ma palu ma ma pye nai nere ka jang ni maru tizem ma la patma pa ma nomeo ne miu trapi la ge na ma le pya da bi la ge ara bo no kuri de ge lu mi yin ne nga dawe mi khan lai me di ga kli u ro tana khan me bo no kli ro thong ne ma ja si chin mu so bi yo ye so mi thwat la re kan kaung so ne ni maru lo myo la ge de bo no kli ya ro kuri ne thau shao no di lan kuri yue ge de atwat do tu atwat do ko wa sai ma kaung bo no tu ma mwe ka ya ain so ra ma shi ke u Me be got you know, I need have you that's a two. Did it really to land? I may need have you a look at Kemuri Picare, and I draw Saint McGahoo, David May. Clay, Dilu Pima, a draw, Piamio, Cowatobiole, Malone Night, we want no gold, Yogi, then now shall Kemi be. Uama, the Google address will be Piaway Lai, Torema, the baby tiny deluri. ဘလူးလုတ်နေပေါ့နော်ကိုရီအခုခက်ခဲခဲ့တယ်ဆိုတဲ့အရာတွေကတကယ်တော့တော်တယ်မှာတိုက်ပီးသေးတဲ့ PDF ကလေးတွေနဲ့ရှင်ကိုရီရဲ့သွလဘူးဆိုတာဘာမှမဟုတ်သေးဘူးလို့ပဲပြန်တွေးပါတယ်ဟုတ်ကဲ့နောက်ထပ်တစ်ခုကလေညီမကဒီ line ပေါ်ကနေပြီးတော့ပေါ့နော် Facebook page ကနေပြီးတော့ပန်ဘူးဓာတ်တွေလုတ်တယ်ပေါ့နော်ဒါတွေလည်းတွေ့ရတယ်နောက်ဒီကိုယ့်ရဲ့လုတ်ဖို့ကင်ပဲ CDM တွေနဲ့တခြား CDM တွေပေါ်မှာအကူအညီပန်ဘူးပေးတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုရှိလဲနောက်သူတို့ရောပေါ့နော်ဒီအပိစကားအနေနဲ့ဒီနေရာနေပြီးတော့ဘယ်လိုပြောချင်မှာရှင် CDMမွန်းနန်းနေလာဆက်သွဲတယ်အကူအညီပေါင်းဆိုတော့မဲ့ကိုကဖန်ရေးဇင်းလုပ်ပြီးအကုန်လုံးကိုငွေတွေအရောင်ငါသိလူတွေနောက်လွှဲကားတွေဘာတွေဆိုလဲကိုကထပ်ထည့်ပြီးတာတော့မှနင်ကအလူငွေတွေဘုံပြီးတော့နင်တို့ကဘဝပြတ်နေတော့လူငွေတွေဘုံအဲ့လူမျိုးတွေစော်ကားခံရတာရှိတယ်ဘာမှတော့မလုတ်ဖြစ်အောင်လုပ်တာပေါ့နော်နောက်ပိုင်းကျတော့ဘလို့ဖြစ်လာလဲဆိုတော့ကိုလဲအဲ့လူ တော်တယ်လို့ပြောတယ်စကားငါးစီနဲ့အဲ့ဒါတော့ကျမတို့အသေးစိတ်တော့လည်းတေချာမသိဘူးပေါ့နော်မိတ်ဆွေတွေရှိတာကိုတကယ်ချင်းနေရှိတော့အဲ့ဒါပထမတော့ဖေးကိုဖမ်းသွားပြီလို့ကြားတော့ကျမမှာသွေးပြက်အသေးတယ်ဒါပေမဲ့မဟုတ်ပါဘူးတဲ့မားဖြစ်တယ်ပေါ့နော်အဲသူတို့ဒီတိုင်းပဲစောင့်ကြည့်ခံနေထားလားပါလားတော့ကျမလည်းမပြောတတ်ဘူးပေါ့ အဲ့မဲ့နောက်နေ့ကျတော့ဒီ page မှာသူတို့တက်ကထောက်ခံလူတွေကလာပြောတယ်အမွေဖြတ်ဆော်လွန်လိုက်တယ်ပေါ့နော်အဲ့လိုမိဘတွေအတွက်ကောမောင်နှမတွေအတွက်ကောဆိုရင်ကိုကဟိုမကောင်းတဲ့လူတော့ဖြစ်သွားတယ်ပေါ့နော်ကိုသမီးအတွက်တော့ကိုကအကောင်းဆုံးတော့ပေးတယ်ဒါပေမဲ့ကိုမန်နဲ့လမ်းရှောက်တယ်ကိုရှောက်ခဲ့တဲ့လမ်းအတွက်ကြောင့်ခလေးဒုက္ခရောက်တယ်ဆိုရင်ခလေးကိုတတ်နိုင်တယ်မြတ်ဒုက္ခဆိုတာမ
Yerody Nimata Kinido, Tokakayali Medotene, Kuri Timel de Suya, Pianwa Pitwabisu, no Daria, Piamio Pilemuya Domero, Yongi, no? Okay, Dinieli, now so Migun Libo, now so Nine, Dijenaga, the Goa, CDM, my bowing gate, but New Dolanima bowing Biro CDM Lode, now the Tabido Lebo, no, the New Dolanigani Biro, Paupala and Nuji Soya Bono, Piolu Yarebo, the Soyana Better Biro, Alonga, the Dolanima, Tedewun, Loka I need it, Durile, Badalum, you Bono, than New Dolan Better be CDM, a Kanganile party. That's out, go ye Bono. ဖြတ်တန်းခဲ့တဲ့ကိုယ့်ရဲ့ဒီလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးတော့ NUG အစိုးရကိုပေါ့နော်ဒီနေရာနေပြီးတော့ဘာပြောချင်လဲဘယ်လိုဝေဖန်ချင်လဲဘယ်လိုအကြံပြုချင်လဲဒါလေးကိုလည်းပြောပြပေးပါအောင်ရှင်ကိုရီမာအကူစရာကဒီ NUG ပဲရှိရလေကိုရီယုံကြည်ထားတဲ့ဒီအစိုးရကို
Roma, we man on a loma home, a jambula loma home. Thru Baguni Bina Malay Surabe, Gua Luchene, Thru a Poman Lumu fan raising, Gorilu Lola fan raising Luya and Itami Mohopu, Thru Purai Sajo Lutashi upon Lutarishi, Tarinet through Huashime, Dame Ehari Lepopotin, the two Nyari Piantonu Yajama Yame, Thru Makanari Yamiare, Narukua, who sat alight Yamiare Kajaro, who a Kolongu, Omi Nambua, Luchema Lueme, or Ayam, Omi Nina. And Ujia, Balonia, Lu, a Pipio, Lu, Mayam, or CDNA, Kakani virus of your and Ujuro, found them to Jim, me, William, we Benjemu, Paguiam, Lesurabe, Lode, Gulebe Nebono, a Jabujena Banya, Yeluro, Digi, Leguaram of Yolubau, Dru, Levega, Gurita, Miaida, Nagaraganes, and Konutru, Lonisha, Bare, no, or CDN when any Gule, Pio Genaro, Konuaro, Dichima. Don't can be Jabaluve Pure Chenebono, Jamakurale, Jane Jane Kakasi Tati Pule, Nikeara, Suro, Baby Pipi, Don't can be Bono, Kunime Ludile, at the land of a Pessi Nebono, who Pima Kunime Ludile, Chijamabamimal Muri Kuni Jabare, Dichema, Korea, Tuquelumia Bono, Noaque, Joasoema Poli, or Kuri Akusia Dimimili, Kaburitimi, and Ujibeshi Kisama, and Uju found to be your lonely daddy, Jamara Loma, the Boma Tribu, Digalama, Jamara. ซีโอมาตบบ่จ่าได้ฉะละดิชื่อเกเรซุยนอกถ้าตอลัยปี้รุชินจมรว่าวีบันลีแกลงยาเดทอกปะลุยาเดจ่ายเงินเต็มยาวไม่จ่ายไม่เต็มยาวบูดาดิอดีพิชมาเผอมากูรอเซมาจมรคักแค้นี่เดเฉิงนี่มาดีซุยาเตยตาลินอินเตอร์เนชั่นแนลแมนเดย์ยาถ่าราตรุดาลินดานักงานการเนสสันบิรอมาบลูคักแค้นี่ดิกุญีนายบูลงในเนลุผิดเดอะตรุกะบารีลูนี่แหละตรุทอกปะนี่เดทาเนกูลิหานี่เดหาลีดิบารีชื่อเดอะหาลีดิ วางลงไปไหมวางกูไปไหมไอ้ลูกไม่ใช่กูชิบาร์กูเรียกกูคุยเพียงนี้บีอยู่ไอ้ลูกบ่เนาะสิ่งที่มันนั่นอยู่ประมาณสักสัตย์ที่หนึ่งชั่ววิปีอะไรชีเอไอตัวเราคันซากี้อะไรสุ่ยไหมอาทิตย์ท้าบ้าลูกสิ่งที่มันนั่นอยู่เพียงเจเน่นั่นคือว่าจะเราพอพอเทนเทนปะเนาะคือว่าต้นหลังเจนนอเล่เป็นพอพอเทนเทนต้นหลังลูกไม่ยากเว้ยเนี่ยที่เจนี่เกเรเป็นมินี่เกเรลูเรชิเกลูเชนเล่ตั้งไหนน่าลีดีปะเนาะเฟซบุ๊กออกมากูส่วนใหญ่ไปพี่พ
ဒီကိုရွေးချယ်ခဲ့တဲ့လမ်းကိုမမှန်လေးဆက်လျှောက်ပါဘလို့ပဲပြောချင်ပါတယ်ဒီကူကြီးရဲ့ခြေကလေးလမ်းကိုမမှန်လေးဆက်လျှောက်ပါဘလို့ပဲခက်ခဲတဲ့ဆိုပြီးမျိုးเนาะကူကြီးရဲ့လူကြီးတွေပုံမှန်မှာကျမတို့လည်းတစိမ့်နေရဲ့ကူကြီးနဲ့ကျမတို့ဒါလွန်မြောက်ခဲ့တယ်ပေါ့เนาะခုချိန်တည်းလည်းရက်တည်နိုင်ခဲ့တယ်အဲ့လိုပဲကျမတို့ရှေ့ဆက်သွားမယ်အဲ့တော့မတရားမှု စံကျင်တဲ့အနေနဲ့တရားတဲ့ဘက်မှာရက်ခဲ့တဲ့အတွက်တရားကျင့်အတွက်အကျိုးကျေးဇူးကတော့တစ်ချိန်ချိန်မှာတော့ခံစားရမယ်လို့ယုံကြည်တယ်။ကိုကတော့ဘယ်လိုပဲဖြစ်ဖြစ်ပြီးပါအတွက်မွန်နွားတွေအတွက်တော့မွန်နွားကောင်းတယောက်သာသမီကောင်းမဖြစ်နိုင်ခဲ့ဘူးဆိုရင်တော့မှပဲ။ဟိုရီရဲ့တရားတဲ့တင်မြောက်ထားတဲ့အစိုးရအတွက်တော့နိုင်ငံသားကောင်းတယောက်တော့ပြီးသားချက်နေပေါ့နော်။ဟုတ်ကဲ့အမားရဲ့ပေါ့နော
Maru Alum Chatan Nijara City and Yetai Bono, Luya Bantai, Luya Budago Bono, Mianzong, Saika Nine Basi, Lutiniani, Biro Sudan, a DC in the Utima Bayanako in Pubashin. အမျိုးသမီးကဏ္ဍနေနဲ့တော်လန်ကြီးရဲ့အောင်မြင်ခြင်းအလှကပပိုင်း၄ကိုဖလော်ရာဟန်မှတင်ဆက်ပေးထားပါတယ်ရှင်။အားလုံးမင်္ဂလာပါရှင်။ယခုပတ်မှာတော့ရတိုင်းများရဲ့အနာဂတ်ကဘာအကြောင်းကိုပညာပေးပို့သူတာဖြစ်ဖြန့်ဝေပေးခြင်းပါတယ်။ယခုလိုတော်လန်ကြီးကာလမှာចောင်းသားចောင်းသူလူငယ်များနေဖြင့်ရတိုင်းများကိုတွားရောက်လေးလာနိုင်မှုဆိုတာအတော်ကိုခက်ခဲလာပါတယ်။အခုလိုခက်ခဲတွေကို ကျော်ပြနိုင်မှုကျမနဲ့အတူဆရာဆရာမများမိဘပြည်သူများအနေနဲ့ပညာပေးကဏ္ဍမှာပူးပေါင်းပါဝင်ပေးဖို့ရာအတွက်လဲဖိတ်ခေါ်လိုပါတယ်။ပြတိုင်းလို့ပြောရင်ဒါဟာအမျိုးသားပြတိုင်းလားအထိမ့်မှပြတိုင်းလားဆိုတာတီးတန့်ခွဲမြင်နိုင်တဲ့အသိပညာဗဟုသုတရှိဖို့ဆိုတာကအလွန်ကိုခက်ခဲလာပါတယ်။ကျမတို့ရဲ့ပညာရေးစနစ်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုများကြောင့်ចောင်းသားចောင်းသူ လူငယ်များရဲ့အနာဂတ်ဟာဆိုလို့ရှိရင်တခြားသောနိုင်ငံများမှလူငယ်များနဲ့နှိုင်းစာကြည့်ပါကအဆဆရရနောက်ကျနေရှိပါတယ်။အနာဂတ်လူငယ်များအတွက်စိတ်သက်စွမ်းရည်ဉာဏ်စွမ်းရည်ဖွံ့ဖြိုးမှုတမကမိမိနိုင်ငံမိမိလူမျိုးများရဲ့ရင်ကျေးမှုတန်ဖိုးခက်ဆက်ဆက်လူသားချင်းချင်းပြည်နှိပ်ချုပ်ချယ်မှု
လူသားသားရရှိရမယ့်ဒန်းတို့ညီများလူခွင့်ရေးစတဲ့ဆုံးရှုံးနေနာမှုများကိုလည်းသိရှိထားကြဖို့လိုအပ်ပါတယ်။ကြားတိုင်းများကိုတားငယ်တငယ်မိငယ်များတွားရောက်လေ့လာဖို့ခွင့်ရေးရခဲ့မယ်ဆိုရင်မိဘပြည်သူများအနေနဲ့ဆရာဆရာမများအပါအဝင်ကြားတိုင်းများရဲ့အကြောင်းကိုကြိုတင်လေ့လာပြင်ဆင်မှုများပြုလုပ်ထားကြမှာဖြစ်ပါတယ်။ကြိုတင်ပြင်ဆင်မှုလို့ပြောရတဲ့အကြောင်းရင်းကတော့ မိမိတို့တွားရောက်လေ့လာမည်ပြတဲ့မျိုးစားတွေကိုသိရှိထားရမှာလည်းဖြစ်ပါတယ်။ဥပမာအနေနဲ့ပြောရရင်မျိုးသားပြတိုင်းလားအထိမ့်မှတ်ပြတိုင်းလားဓာမမုတ်လို့ရှိရင်ဤနယ်များမှာရှိနေတဲ့ရင်းချင်းမှုပြတိုင်းလားကျမတို့ရဲ့ရှေးအောင်သူတေသနာနယ်မြေတွေဖြစ်တဲ့ပကံရှေးအောင်သူတေသနာပြတိုင်းလားဒါတွေကိုကျမတို့ရင်ဆုံးလေ့လာထားရမှာဖြစ်ပါတယ်။ပြတိုင်းဆိုတာကတော့ကျမတို့မြန်မာပြည်မှာဆိုလို့ရှိရင် တိုင်းနဲ့ပြည်နယ်နေရာဒေသအသီးသီးမှာရှိနေပြီလေဖြစ်ပါတယ်။ရခိုင်ငါးနှစ်တာကာလပြည်သူဆိုရလက်ထက်မှာဆိုပြတိုင်းများရဲ့ပညာပေးကဏ္ဍဟာအလွန်အားကောင်းခဲ့သလိုပြတိုင်းများရဲ့မှန်ကန်တဲ့အရေးသွင်းတဲ့ယက်တီနိုင်တဲ့စွမ်းရည်ကလည်းအားကောင်းခဲ့ပါတယ်။တိုင်းနယ်ပြည်နယ်နေရာဒေသအသီးသီးမှာရှိနေကြတဲ့ကျောင်းသားကျောင်းသူများကလည်းပြတိုင်းများကိုလာရောက်လေ့လာ ပညာယူခဲ့ကြသူများစွာရှိခဲ့တဲ့မှတ်တမ်းများလည်းပြုစုနိုင်ခဲ့ပါတယ်။ထမဆုံးအနေနဲ့ကျမတို့မျိုးသားပြားတိုက်ရန်ကုန်ကိုလေ့လာကြည့်ကြပါမယ်။ကျမတို့လေ့လာသူများသိရှိရမှာကမျိုးသားပြားတိုက်ဟူသည်တနိုင်ငံလုံးမှာရှိတဲ့ရှေးအောင်းယဉ်ကျေးမှုများကိုထင်ကိုသိနေရာဖြစ်တယ်ဆိုတာရင်းနိုင်ငံမှာဆိုရင်အစုံအလင်ဆုံးပြားတိုက်ကြီးဖြစ်တယ်ဆိုတာ သိရှိထားမှာဖြစ်ပါတယ်။နောက်တစ်ချက်ကမြို့သားပြားတိုက်သည်မြို့သားယဉ်ကျေးမှုသို့မဟုတ်တနိုင်ငံလုံးရှိတိုင်းရင်းသားအားလုံး၏ယဉ်ကျေးမှုကိုဓိကထားပြသရာနေရာနိုင်ငံသမိုင်းလူမျိုးသမိုင်းသဘာဝပိုင်းဆိုင်ရာသမိုင်းတို့ကိုပြည်ပြင်းနှင့်တယုံဖော်ပြသတဲ့ပြသမှုမျိုးဖြစ်ရမှာဖြစ်ပါတယ်။ဒါအပြင်ပြတိုက်များမှာပြသထားသည့် ပစ္စည်းများရေရှည်တည်တံ့ဖို့ရာအတွက်ကျမတို့လိုလာရောက်လေ့လာသူများကလည်းစီကံချက်များကိုသိရှိထားဖို့လိုအပ်ပါတယ်။ဥပမာပြောရရင်ပြားတိုက်လေ့လာမည်သူများသည်စာအုပ်နှင့်ခရက်များသာယူဆောင်ခွင့်ရှိပါတယ်။ရေဘူးကားစားလို့စားဆောင်များယူဆောင်ခွင့်မပြုပါဘူး။ပြားတိုက်သည်များပြည်သူသားမကကဘာလက်ကရီးတွေများပါဒေသတိနေရာဖြစ်သည့်အတွက် မိမိတို့ရဲ့အပြောဆိုအမူအရာများဖြင့်မိမိနိုင်ငံမိမိလူမျိုး၏ယဉ်ကျေးမှုတမိုင်းတန်မှုကိုပြည့်ရပြည့်သည့်အမူအရာအများပြည်သူကိုအနှောင့်အယှက်ဖြစ်စေသည့်စကားသုံးနှုန်းကစလို့စင်ကြင်ကြရမှာဖြစ်ပါတယ်။လိုင်းနာဖို့တားမြစ်ထားသည့်စီကံချက်များသည့်ပြတိုက်များတွင်ပြသထားသည့်ပစ္စည်းများရေရှည်တည်တံ့နိုင်မှုအတွက်ဖြစ်တာကြောင့် ရှောင်းရမ်းဆောင်းရမ်းစီကံချက်များကိုလိုက်နာကြရမှာဖြစ်ပါတယ်။ဒါကြောင့်အနာအနာကတ်မှာရေသွေးပြင်းပြီးတာကောင်းသမီးကောင်းများဖြစ်လာကြမှာမှန်ပါ။ကျမတို့အခုလိုတော်လိုင်းရေးကာလမှာအစဉ်သုံးဆင့်ကိုဖြတ်ကျော်နေခြင်းကျမတို့လိုအမျိုးသမီးတူကြီးကလည်းမိမိတို့ပါဝင်စားဆောင်နိုင်တဲ့ပညာပေးအခမ်းကဏ္ဍတွေမှာနေရာမျိုးမျိုးကနေပါဝင်ဆောင်ရွက်ကြရမှာဖြစ်ပါတယ်။ အဲ့ဒီအတွက်ကျမတို့မျိုးသမီးတူကြီးကအခက်အခဲတွေကိုကြော်ဖြတ်ကြရင်မိမိတို့ဆွမ်းဆောင်ရည်များကိုတက်သည့်ကျန်းကျင်သည့်ပညာပေးကဏ္ဍများမှာအသုံးချကြပါလို့တိုက်တွန်းနှိုးဆော်လိုက်ရပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ ဘုဆက်လက်ပြီးနားဆင်ကြရမှာကတော့တိုင်းနာဘာသာစကားဖြင့်တင်ထုတ်လွှင့်မှုအစီအစဉ်နေနဲ့တပတ်အတွင်းသတင်းများကိုအရှိဘိုးကရင်ဘာသာနဲ့ဟန်မဖတ်ကြားတင်ပြပေးပါမယ်ရှင်။အချွန်လာဆိုင်အခါယူနော်ရေဒီယိုအန်ယူဂျီကိုလက်နွေးအထောင်ဆက်ပလန်လပိုင်းယူလှုံရှောင်းလှုံမှုထောင်းလှုံမှုနောက်ပြသစကိုင်းကိုမလောထောက်ထောင်းပါစီလို့ရေနော်မွေဒါဟန်နော်စီလို့ စပလန်ဝီတန်ထားလပါနော်မွေဝီတော်အောင်ဆောင်စုကြည်ပသိက်ကူမူလဲမယူနော်လာအီဘီနင်ချင်းဝီတန်နေကားတာအိုပတော်အောင်ချလောင်ဝီဒါစပလန်ပသိက်ကူမူအကချမွေဝီတော်အောင်ဆောင်စုကြည်ယူဖီလောင်ဝီဒါစီယောထောင်းတောင်းတိကရအကောင်နော်နေသာစပလန်စီလော
Batay kumu yu, kankam lo aja, sabi bai ma otu, de mu ta kumu yu padang la, amay ko, ten kukyang ta, rafet di chalama ko, an chalang pi owida go, ma pawe da me no si lo. Me le ma no, do la la chi, ma an ta me akha no sai budu, la ebi nai chi nui tang la ni yu no lo. CRPA Africa Foundation Program Network Udi Kaunyama Yulaka Ten Kukyanta Huimani Du Agan Antain Ta Owida Gon Anta Ta Meni Wida Jino Nui Chi Ya Nei No Sai Budu NUG Banklanko Mungna Kanta La Salong Da Mwewe Sipong Pli Salong Da U Pagaw Salong Te Da Plo Mani Ko Mama Wida Gon Otto Tain Tain Chi Ya Nei No Di Sada Sama Apu Adung O U Mapi Lang Wida No Si Lo Nipala Pasa Plano Mui, Penta Salanda, Pimaton Tomago Kantu, Mawida Wong, Mapan Tan Landa Jonati, Mabama Tan Owida Akuchuno, Kampako Wong to Kukla, Mawin Kantan Kolo with us a cancer plan. Akayu, Penta Salanda Jono, Mago Kan Pimaton Tatu, Mabama with Hagong, Mata Akal de Ko, Titisa, Mabama Tati, Mapan Tan Salanda Jonati, Pimini Duno. Mabama time with our kujon, Kampago won't do kukla, Melwin can't thank all with us lo. Binondu, Kampago won't do kukla no, Sapanklin sama quapano galo samade, Sara proton a tie along on thee, Aludu mabama pilong with anno, lo with allo, Lane a tampon you, Kankam lo deco, Chakata de la pano, da chuchon, da combaya a kujon, Mazuma nensa, Ben Anna, Payanta consi a ju u, Bima pumpli do along no. Nene a tampon you, be my womb quite do, my bama no di lo widano. Yet on so ogum we, Kampago won't do de. Ningalaga Kampago won't do de, a da osa de la pano, a cake a bosom, banklet a lantaki taikambo a line de no di, lobia, lo ogum sang with us a kindo. So ogum, chaklula a line upon gu you, a cake a tongue, banklet some masculula a line guadi, layago, my bama tankalo some ade, a gaino, Kampago won't do coup blanco, my nine time widano silo. Balabasa plan on my way. Nemanita, a hojipago world at Pianu. Can all go low cookler, Ucha Mutono, Massa, on tapi with our Saibu, Nita with our American dollar, La Lausa plan. American Tikan, New Jersey, U, but on Tanla. Nemanita, a hojipago world at Pianu. Can all go low cookler, Ucha Mutono, Massa, on Talon Pi with our Saibu, Nita with our American dollar. La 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 ma ye pono silo. American Kambago, New Jersey Kangana, Loka Chen Dak Long Salon O, La Ebi Ning Chi Lida, Mu Adala Nino, Boto Antanong with Dambo Yu Saibu Du, Yai Wida, Akata Nari no lo. Bo Apian O, Yamata Anto Olate, and my Bawida, who cheat a lundi, and I a quack quick latte, Anta P. O with Agon, Kang Oka Rokuka. Ucho mutono di, anta lang piwida, jita lai chao yu di, ni ba sa plan si lo. Jipago bo a piang yu, kam nyama si bu tempu we a ga, la tun ye ya talan, ye pi ngan bi piya o wida la ga, cha anta o ko ni da jipago no, li la la tun tan ya hu chi no si lo. Sa plan lang kain ta la pa no, pa lang da sada di, do pang ku sada, mo o tang pi mo gi du, a tai kumendo a lwe le ko, pako tang wun ya a ku chun, Kankamlo Tikyan Taklan, P.R.E. Ko, P.T.A. Basa Plan. Puanlanda Sada Di, Dupanku Sada, Mo O Tang Pi Mari Du, Atai Kumandu Alwele Ko, Pako Tang Wong Yano, Kankamlo Tikyan Taklan, P.R.E. Ko, P.T.A. Basi Lo. La Evi Ning Chi Ye Tang Lani U, Kankamlo Tikyan Taklan No, Atai Kumandu Tpiyan San Lang Sata Sakle U, Pato Ang Tan Lang Basi Lo. Yellamoka, Kankam Lode, Madabada Adon de no, Dabaklakla, Madakombadu, but the Clisipi willo. When a witty chalono, Kankam Lodigian Taklanko, Lowi Dasilo, Kankam Lodigian Taklan, P. R. Igno, Akayo Saibu, a Yanta de no, Hadaba Chunchuno lo. So Nagan Lu, Video and Yuji, Sadasaka, the poor woman Pakamu de Lavi Lance, be the Otomi Bala sign. ဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာ line to 16 meter 11.89 MHz ညပိုင်း၈နာရီခွဲမှာ line to 25 meter 11.64 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်စေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေ
တွေကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေကြပါတယ်ရှင်။မြေသားမျိုးတွေအစိုးရရဲ့စက်တော်ရင်ခရီးအချက်အလက်တွေလုပ်ပြနေကြတာကထောက်ပြတယ်။ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်တို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးပေါ်ဘုံအောင်ရမည်